မောင်လေးမင်္ဂလာပါမောင်လေးနာမည်လေးရဟုတ်ကဲ့ပါခင်ဗျာကျွန်တော်နာမည်ကတော့ထအားကာမုံမြင့်ပါခင်ဗျာမောင်လေးစီဗီလေးမှာမောင်လေးက MBA ရပြီသားနော်ဟုတ်ကဲ့ပါကျွန်တော်ကဒီ MBA အပြင်ကိုအခြားစီးပွားရေးဒီပလိုမာတွေရတာရှိပါသေးတယ်မောင်လေးက MBA လေးထားပြီသားဆိုတော့အမောရကွယ် position ကတော့နည်းနည်းလေးနေနေပေါ့နော်မောင်လေးနေတော့အဲ့ဒါအဆင်ပြေလားမသိဘူးဟုတ်ကဲ့ကျွန်တော်နေရအဆင်ပြေပါတယ်ဒါကျွန်တော်ကတော့ဘာမဆိုဒီအခြေခံနဲ့စပြီးတော့လောက်တာကောင်းတယ်လို့ထင်လို့ပါကျွန်တော်မဲလာစာလည်းနေတယ်နော်ဟုတ်လားစာတော့အဆင်ပြေပါတယ်ခင်ဗျာဒါကျွန်တော်ကတော့ဒီလာစာထပ်ပို့အတွေ့အကြုံပို့ပြီးတော့ဦးစားပေးပါတယ်အမားရဲ့ company ပတ်သက်ပြီးတော့လည်းမောင်လေးလေးလာခဲ့မှတင်တယ်နော်အမားရဲ့ company ပေါ်မှာမောင်လေးအမြင်လို့လည်းပြပြပေးပါအောင်ဟာ company နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ကြိုက်လို့ပုံတာကြောက်တာဖြစ်ပါတယ်အကဲပေါ့နော်မောင်လေးဒီ company မှာလောက်ရပြီဆိုပါဆိုမောင်လေးအနေနဲ့ဒီ company ပေါ်မှာဘာတွေလုပ်ပေးနိုင်မလဲဘယ်လိုကူညီသွားမလဲဆိုတာလေးပြပြပေးပါအောင်မောင်ဟာဟုတ်ကဲ့ပထမဆုံးအနေနဲ့ပြောရမယ်မောင်လေး married stage မှာ single လို့တော့ရေးထားရပါတော့မောင်လေးရေးစားလို့မထားဘူးလားဟုတ်ပြောရမယ်ဆိုရင်တော့အဲ့လိုမျိုးပါပဲအော်ဒါဆိုမောင်လေးက active ပေါ့ဗျာအင်တာဗျူးလေးရတော့အဆင်ပြေပါမောင်လေးရဲ့အမားတို့မှလည်းတခြား candidate တွေလည်းရှိနေတော့လေမောင်လေးကိုပြန်ဆက်သွယ်ပေးလိုက်မယ်နော်ဟုတ်ကဲ့ပါခင်ဗျာဟုတ်မင်္ဂလာပါမင်္ဂလာပါကိုကိုနာမည်လေးရဟုတ်ကျော်ကြီးပါကိုအကိုအသက်40နော်အိမ်အောင်လည်းရှိရနော်ဟုတ်ကဲ့ပါကိုလာလျှောက်တဲ့ feel ရလဲကိုမဟုတ်ဘူးနော်ဟုတ်ကဲ့ပါအဆိုဒီလောက်ကိုဘာလို့လာလျှောက်တာလဲအထက်မရအောင်လူအထက်မိန်လေဟိုဘိုးတော်တွေဘာတွေအထက်မိန်တာတခုငကားတွေဘာတွေအိမ်မက်ပေးတာပြီအဲ့လိုမျိုးအထက်မိန်ပါဟုတ်ပါဘူးအဲ့ထက်ကြီးရေငါဟုတ်ဟုတ်ဘူးတူတူများလည်းမသိဟုတ်ဟုတ်အဖဘိုးမင်းကောင်းဘူးလားကျွန်တော်အမျိုးသမီးပါ What ဘာဘလို့ထင်လဲလောကန်တွေ့ကြုံကလည်းဘာမှမဆိုင်ဘူးနော်ညာမန်းလာစားကလည်းเนี่ยเราง่าเลยป่ะเนาะอ๋ออะคูลาชอบได้โพสต์มาไปแต่ตอนตะเกียวลงไหนมามะโอเคป่ะโอเคป่ะอ๋อโหลงไหนเลยป่ะเนาะครับโอเคป่ะครับจมารกคอมมูนิตี้อ่ะบลูเนี่ยแหละอะคูคอมมูนิตี้เจ้าจิตาอย่างไรโหโอเคป่ะครับอะคูเนี่ยเหมียวเมียเลยกูก็เลยเลยบอกเลยอ่ะนี่โอเคป่ะครับครับပါမင်းမဟုတ်ကဲ့ကြီးပဲပြောနေတော့လေထားလိုက်ပါတော့ညိုမဲလာစာကလည်းနည်းနည်းတော့များတယ်ဒါပေမဲ့အဲ့ဒီညိုမဲလာစာကိုပြန်ညှိနှိုင်းပေးလို့ရမှာကိုအဲ့ဒါလေးဟိုကျွန်တော်ညိုသမီးကိုဖုန်းဆက်ပြီးတိုင်ပြောရပါပါခင်ဗျ A few moments later ကိုဟုတ်ကဲ့ဆိုတော့လေတကယ်တော့ဟုတ်တော့ဟုတ်တယ်ပေါ့နော် interview မှာလည်းအဖြေတွေက company ဘက်ကနေပြောเนาะဂျင်းနဲ့ဆရာတွေလည်းတွေ့ရတယ်ပေါ့เนาะအဲ့တော့အကိုမက်ပြန်လုပ်စားစင်နိုင်လားခင်ဗျာဒေးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ပါခင်ဗျာဟုတ်မောင်လေးလာပါအောင်ခုနထွက်သွားတဲ့အကိုလေအဲ့ဒီကိုမတော်လုတ်ခတ်လိုက်ပြီဆိုတော့မက်ပြန်ကြရင်သူ့အတွက်လုံးစဝဲတွေ laptop တွေပြင်ဆင်ထားပေးလိုက်တော့เนาะဒါလေးကသူ့ရဲ့ file တွေတက်တင်ထားပေးเนาะဟုတ်ကဲ့မမတို့ကျွန်တော်တခုမေးလို့ရမလားမေးလေဟို MB လေးရတာပြီးတော့လက်စာရေးနည်းနည်းပဲယူရဲဟိုကိုကြောက်တော့ဘာလို့မယူပဲနဲ့ဘာလို့ဒီကိုကြောက်ယူလိုက်ရလဲဩဒါလား तू ကအိမ်အောင်တယ်လေပြီးတော့ तू ကတခုခုဆိုသူမိမအောင်တိုင်းမင်းနဲ့ပြီးတော့တခုတစ်ချိန်လုံးဟုတ်ကဲ့တယ်ယူပြောတယ် Oh my god wow तू ကငကိုရဲ့နာခံတက်ပြီးသား तू ကငကိုရဲ့နာခံတက်ပြီးသားအဲ့တော့သူ့ပဲရွေးလိုက်တာပေါ့။ဩော်အဲ့လိုလား